ဗင်နီဇွဲလားနိုင်ငံမှာရောက်ရှိနေတဲ့ Peace Arc ခေါ်တရုတ်ရေတပ်စေယုံတင်မောတစ်စင်းကလူနာတွေကိုစေကူသားမှုတွေတပတ်ကြာအခမဲ့ပေးသွားမယ်လို့သိရပါဗျ။အဲ့ဒီတင်မောဟာလာကွာရာစိတ်ကန်းကိုစက်တင်ဘာလ22ရက်နေ့ကစိုက်ကပ်လာတာဖြစ်ပြီးဗင်နီဇွဲလားကာကွယ်ရေးဝန်ကြီးဗလာဒီမီယာပက်ထရီနိုလိုပက်စ်ကိုတိုင်တောက်ရောက်ကြိုဆိုခဲ့တာဖြစ်ပါဗျ။အခုလို Peace Arc တင်မောရဲ့စေကူသားရေးခရီးစဉ်ရောက်ရှိလာမှုကိုပြီးခဲ့တဲ့သတင်းဘက်ကပေကျင်းကိုသမ္မတနီကိုလက်မာဒူရိုအလဲပတ်တောက်ရောက်ခဲ့စဉ်ကသဘောတူခဲ့ရလည်းဖြစ်ပါဗျ။2008ခုနှစ်နိုဝင်ဘာလမှာမစ်ရှင်စတင်ပြီးနိုင်ငံပေါင်း38နိုင်ငံကိုလှည့်လည်ခဲ့ပြီးဖြစ်တဲ့အဲ့ဒီတင်မောဟာအရှေ188မီတာအကျယ်24မီတာရှိပြီးခွဲစိတ်ခန်းရှစ်ခန်းနဲ့ဂရင်300ဆန့်တင်မောဖြစ်တယ်လို့တရုတ်ကိုယ်စားလှယ်အဖွဲ့အစိုးရအသိရပါတယ်။ဒီတင်မောကြီးရောက်ရှိလာတာဟာဗင်နီဇွဲလားနဲ့၎င်းရဲ့အဓိကဗန်ဒါရေးမိတ်ဖက်နိုင်ငံဖြစ်တဲ့တရုတ်နိုင်ငံတို့အကြားပူးပေါင်းဆောင်ရွက်မှုအဆင့်ကိုဖော်ပြနေပြီးစစ်မှန်တဲ့တန်တမန်ဆက်ဆံရေးကိုဖော်ဆောင်လိုက်တာပါလို့ကာကွယ်ရေးဝန်ကြီးကပြောပါတယ်။ဗင်နီဇွဲလားသမ္မတမာဒူရိုဟာကြာစင်းနေတဲ့နိုင်ငံစီးပွားရေးကိုပြန်လည်ထူထောင်ရမှာအခုအညီအထောက်ပံ့ရဖို့မျှော်လင့်တဲ့အနေနဲ့တရုတ်နိုင်ငံကိုပြီးခဲ့တဲ့သတင်းဘက်ကတွားရောက်ခဲ့ပြီးကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုဆိုင်ရာသဘောတူညီမှု28ခုကိုတရုတ်နဲ့လက်မှတ်ရေးထိုးခဲ့ကတရုတ်ကိုရင်းနှီးစီတစ်နှစ်တစ်သန်းတိုးမြင့်တင်ပို့ရေးကိုပါသဘောတူခဲ့ကြတယ်လို့သိရပါဗျ။